ကျွန်တော်တို့ကဝီလက်မန်လေးဖွဲ့သူဖွဲ့သားတွေပေါ့ဗျာကျွန်တော်ကတော့အဖွဲ့အနေနဲ့လောက်တာပေါ့နော်အဲကျွန်တော်ကတော့ဒီမှာအဲဟိုဘောနော်စကူးရင်းနေမှာခန္ဓာကြီးပြင်ဆင်ပြီးသွားပြီခန္ဓာကြီးပြင်ဆင်ပြီးလုပ်ပြီးသွားပြီအဲ့တော့ခုနှစ်ဆယ်ရက်နေကြတော့ကျွန်တော်တို့ဒါတချောင်းပါတယ်တန်တူရင်တချောင်းပါတယ်ဒါဟုတ်လည်းကျွန်တော်စခန်းကိုပင်ခဲ့ပါတယ်အဲအဲ့ဒီမှာနေကျွန်တော်အမှုက